လေးမြို့တိုက်ပွဲမှာတဲ့စစ်ခွေးလေးကောင်နဲ့ပြူစော်ဒီခုနှစ်ကောင်စုစုပေါင်း17ကောင်တိတ်ဆုံးခဲ့တဲ့ဒါကလေးမျိုးရဲ့အောင်မြင်မှုပေါ့ဗျာစစ်ခွေးလေးကောင်နဲ့ပြူစော်ဒီခုနှစ်ကောင်စုစုပေါင်း17ကောင်တိတ်ဆုံးခဲ့တယ်နောက်တစ်ခုကရွှေကျင်ညောင်လေးပေလမ်းပိုင်းကိုတဲ့ပီဒီအက်တွေကစစ်ဆေးရာမရောက်မျိုးရဲစခန်းမှာနေထရေတူကိုဖမ်းမိခဲ့တယ်။ဒါတိတ်ကောင်းတဲ့တဲ့ပေါ့နော်။ရွှေကျင်ညောင်လေးပင်လမ်းပိုင်းမှာပီဒီအက်တွေကဘလောက်နေမီစိုးမိုးနေတယ်ဆိုတာဟာဒါဒီကနေ့တက်တည်ပဲ။ပြောချင်တာကဘဝလို့ PDF နဲ့တိုင်းသားလက်နှက်ကန်ကြီးဟာလက်ရှိမြေပြင်မှာနေမြေမှာဘလောက်တောင်စိုးမိုးထားပြီတလဲဆိုတာဒါတက်လာတဲ့သတင်းတွေကပြည်သူလူထုအတွက်တိတ်ကိုအားရှိစရာသတင်းတွေဖြစ်တယ်။ဩငါတို့ PDF တွေငါတို့ပြည်သူတွေငါတို့တိုင်းသားလက်နှက်ကန်ကြီးကနေမြေတွေတော်တော်များများကိုစိုးမိုးထားနိုင်ပြီပဲ။နေမီဒီတော်တော်များများကိုလွှမ်းမိုးထားနိုင်ပြီပဲအဲ့ဒါဘာတွေကတက်တည်ဖြစ်လဲဆိုရင်ဒီကနေ့ရွှေကျင်ညောင်လေးပင်လမ်းပိုင်းမှာ PDF နဲ့တိုင်းသားလက်နက်ကန်တွေကစစ်ဆေးတယ်အဲ့ဒီလိုစစ်ဆေးရင်းနဲ့မရောင်းမြို့ရဲစခန်းကနေထရေရဲခွေးတကောင် PDF နဲ့တိုင်းသားလက်နက်ကန်တွေကဖမ်းမိတာဒါကြောင့်ဖုံးတို့ပြည်သူတွေအတက်ဝမ်းသာရမှာကရွှေချင်းညောင်လေးပင်လမ်းပိုင်းကိုငါတို့ PDF နဲ့တိုင်းသားလက်နက်ကန်တွေကနေမီစိုးမိုးထားနိုင်ပြီးငါတို့ PDF တွေကလမ်းတွေကိုစစ်ဆေးနေဒါသိဝမ်းသာစရာကောင်းတဲ့သတင်းပဲအဲ့ဒီစစ်ဆေးမှုတွေအဲ့ဒီနေမီစိုးမိုးမှုတွေကြောင့်ဒီကနေ့မတော့မျိုးကရဲခွေးတကောင်ဖမ်းမိတယ်ဆိုတာဒါဟာနေမီဘလောက်တော်စိုးမိုးလဲဆိုတဲ့တက်တည်တွေပဲဖြစ်တယ်။နောက်တစ်ခုကကဏီတိုက်ပွဲ၄ကြိမ်ဖြစ်ပွားပြီးစစ်ခွေးဆယ်ကောင်ထပ်မနဲ့တည်ဆုံးခဲ့တယ်။ကဏီပေါ့နော်။ကဏီဆိုတာကအညာဒေသချင်းတွေးမြစ်ဘေးပေါ့ဗျာ။အညာဒေသချင်းတွေးမြစ်ဘေးမှာရှိတဲ့ကဏီတိုက်ပွဲမှာစစ်ခွေးဆယ်ကောင်ထက်မနေတည်ဆုံးခဲ့တယ်။ဒါအညာဒေသရဲ့အောင်မြင်မှုပဲ။အညာဒေသဆိုရင်ဇကိုင်း၊မကွေး၊မန္တလေးအဲ့ဒီတိုင်းကြီးသုံးတိုင်းကိုအညာဒေသလို့ခေါ်တယ်။အဲ့ဒီအညာဒေသမှာဆိုရင်ဘဝတို့ PDF တွေတိုင်းသားတဲ့နက်ကန်တွေကနေမီစုံမှုပုတွေအများကြီးပိုင်ဆိုင်ရတယ်ရရှိချတယ်။စစ်ခွေးတွေကအညာဒေသကိုစစ်ကြောင်းမထိုးရကြဘူး။တစိမ့်ရှိလေနဲ့လာလာပြစ်ကြတယ်တစိမ့်ရှိလေနဲ့လာလာပြစ်ကြတယ်ဒါအညာဒေသရဲ့အောင်မြင်မှုဖြစ်တယ်နောက်တစ်ခုကအခုဒီကနေ့စစ်ခွေးတွေရဲ့ရုံမှာရက်ဆက်မှုကြောင့်အပြစ်မဲ့ကိုဝန်ဆောင်မိခင်တကူတိတ်ဆုံးခဲ့တဲ့ကိစ္စစကိုင်းတိုင်းမုံရွာမြို့နယ်ထန်းတော်ရက်ကွက်မှာရှိတဲ့เนาะခလေးမီဖွားဖို့ရက်ပိုင်းလေးပဲလိုတော့တဲ့ကိုုံဆောင်မိခင်ကိုစစ်ခွေးတွေလက်သက်မွေးထားတဲ့ပြူစောထီးတွေသွေးတောက်တွေလူမိုက်တွေလူရန်ကားတွေကဖုံးတွေဆိုင်ငယ်တွေကိုလူယူပြီးတော့မွေးဖွားကန်ဒီကိုုံဆောင်မိခင်ကိုလည်းပဲတနက်နဲ့ရရဆက်ဆက်ပြစ်တက်ခဲ့တယ်ဗျာဒါဒီကနေ့ဆိုရှယ်မီဒီယာပေါ်မှာဟော့အဖြစ်ဆုံးသတင်းတစ်ခုရပိုင်းအလိုမွေးဖွားတော့မဲ့ကိုုံဆောင်မိခင်သူ့ယောက်ျားဆိုရင်ဘလောက်ထိဝမ်းနဲ့ကြေကွဲခံစားရမလဲသူ့မိသားစုတွေဘလောက်ထိဝမ်းနဲ့ကြေကွဲခံစားရမလဲနော်မကြခင်ရပိုင်းလေးအတွင်းကိုဒီကိုုံဆောင်မိခင်ဟာပါးယောက်ျားလေးမွေးဖွားလိုက်တော့မယ်အဲ့ဒီတားယောက်ျားလေးကိုနှစ်ဖက်မိဘတွေကဘလောက်ထိချင့်မြတ်နိုးကြမလဲသူ့ရဲ့အိမ်နောင်ဘက်ကဘလောက်ထိချင့်မြတ်နိုးလိုက်မလဲ
Tru dwi midazu bahwa tai tai wen wen ne macha gen lu loka ko yauchi la me ta yau cha le ko myo lin bi do ma pyo shwe ni ja ma aku ro sit khwe ri ga lat tat mwe ra de pyu so di ji son ye ta phwe ri twi taw ta phwe ri aku ai ri yom ma mai yan kaot che aut tan ja de စခွေးတွေလက်သက်မွေးရတဲ့ပြူစောထီးတွေသွေးတောက်တွေရဲ့လူမဆန်တဲ့ရရဆက်ဆက်ဓမြတိုင်မှုခိုးဆိုးလူရဲမှုကိုဆောင်မိခင်ကိုတက်ဖြတ်မှုကြောင့်အပြစ်မရှိတဲ့မွေးဖွားကံဒီကိုဆောင်မိခင်တည်သွားချရတယ်ဗျာဒါတိတ်တနာစရာကောဒါကြောင့်ဖဖို့တို့တိုင်းပြည်မှာတရားဥပဒေစိုးမိုမှုလွတ်လပ်မှုလုံခြုံမှုတရားမျှတမှုဆိုတာလုံးဝမရှိတော့ဘူးဒီကနေ့စစ်ကွေးတွေကလက်သက်မွေးရတဲ့ပြူစောထီးတွေသွေးတောက်တွေကအပြစ်မရှိတဲ့ကိုယ်ဆောင်မိခင်ကိုအခုလိုရရဆက်ဆက်တတ်ဖြတ်လိုက်တယ်ဘာမလဲတရားမျှတမှုတရားမျှတမှုဆိုတာမရှိတော့ဘူးတရားမျှတမှုဆိုတာမရှိတော့ဘူးအဲ့ဒီမွေးဖွားခံဒီကိုယ်ဆောင်မိခင်ကိုရရဆက်ဆက်ပြစ်တတ်ခဲ့တဲ့စစ်ခွေးတွေလက်သက်မွေးထားတဲ့ပြူစောထီးတွေသွေးတောက်တွေကကျွဲကြီးဥဆောင်ထားတဲ့လူရန်ကားတွေဖြစ်တယ်စစ်ခွေးတွေကအဲ့ဒီလူမိုက်တွေလူရန်ကားတွေသွေးတောက်တွေပြူစောထီးတွေကိုလက်နက်တွေထုတ်ပေးထားတာအဲ့ဒီလက်နက်တွေနဲ့သူတို့တွေကမုံရွာထမ်းတော်မှာဓမြတိုက်စားနေတယ်လူတွေကိုတတ်နေတယ်အဲ့ဒီဓမြတိုင်းမှုလူတတ်မှုတွေကြောင့်ဒီကနေ့အပြစ်မရှိတဲ့မွေးဖွားကံဒီကိုယ်ဆောင်မိခင်ဟာတကယ်ကိုအသက်ပေးလေရတယ်ကြံရှိနေခဲ့တဲ့လင်းယောက်ျားနဲ့နှစ်ဖက်မိဘတွေဘလောက်ထိဝမ်းနဲ့ကြည်ကွဲရလိုက်မလဲဒါကြောင့်စခွေးတွေအုပ်ချုပ်တဲ့ဒီတိုင်းပြည်ကြီးမှာစခွေးတွေအာနာလူထားတဲ့ဒီတိုင်းပြည်ကြီးမှာဘုန်းတို့ပြည်သူတွေတရားဥပဒေစိုးမိုးမှုဆိုတာမရှိဘူးငြိမ်းချမ်းမှုဆိုတာလည်းမရှိဘူးအေးချမ်းမှုဆိုတာလည်းမရှိဘူးကောင်းကောင်းမွန်မွန်လောက်ကင်စားလို့ရတဲ့အခြေအနေလည်းမရှိဘူးဒါကြောင့်ဒီကနေ့ပြည်သူပြည်ရဲ့တိုင်းသားလက်နက်ကန်တွေကဘာကြောင့်ဒီစစ်ခွေးတွေကိုတိုင်းပြည်ကနေမောင်းထုတ်နေရတာလဲတိုက်ထုတ်နေရတာလဲတော်လှန်နေရတာလဲဆိုရင်ပြည်သူတွေတနေ့တနေ့ခေါင်းပြအောင်အိတ်လို့မရဘဲနဲ့ပြည်သူတွေကိုဒီစစ်ခွေးတွေကတက်ပြတ်နှိမ့်ဆက်ညှင်းဆဲနေလို့ဖြစ်တယ်။ဒါကြောင့် PDF တွေပြည်သူတွေတိုင်းသားလက်နက်ကန်ဒီဆိုတာပြည်သူကိုကောက်ွယ်ဆောက်ရှောက်ပေးနေတာဖြစ်တယ်။ဒါကြောင့် PDF တွေတိုင်းသားလက်နက်ကန်ဒီကိုဖုံးဖုံးတို့အင်မတန်မှကျေးဇူးတင်ရမယ်ပေါ့နော်။အဲ့ဒီမောင်ရွာမျိုးထန်းတော်ရက်ကွက်မှာရှိတဲ့မွေးဖွားခန္ဒီကိုယ်ဆောင်မိခင်ကိုတက်ဖြတ်ခဲ့တဲ့ကျွဲကြီးဥဆောင်တဲ့သွေးတောက်6ယောက်ပြူစောထီး6ယောက်ကိုမောင်ရွာ PDF တွေကနိုင်ပိုင်းအတွင်းကိုဖမ်းဆီးနိုင်ခဲ့တယ်နိုင်ပိုင်းအတွင်းကိုဖမ်းဆီးနိုင်ခဲ့တယ်ဒါတိတ်ကောင်းတဲ့ရလဖြစ်တယ်ပြောချင်တာကကျွဲကြီးဥဆောင်တဲ့လူမိုက်လူရန်ကပြူစောထီးသွေးတော့စစ်တပ်ရဲ့လက်တမွေးထက်တဲ့လူမိုက်လူရန်ကားတွေကို PDF တွေကနိုင်ပိုင်းအတွင်းဖမ်းမိတယ်ဆိုတော့ဘုန်းတို့ PDF တွေဟာမုံရွာမှာဘလောက်ထိနေမြေတွေစုံမှုထားတယ်လဲဘုန်းတို့ PDF တွေကမုံရွာမှာဘလောက်ထိတောင်တော်လာလှုပ်ရှားလို့ရနေတယ်လဲဆိုတာအဲ့ဒါကတက်တည်တစ်ခုဖြစ်တယ်။ဒါကြောင့်ဘုန်းဘုန်းတို့ PDF တွေဟာတနိုင်ငံလုံးနေရအသီးသီးမှာကိုလုံုံနေတယ်လွတ်လွတ်လပ်လပ်သွားနိုင်နေတယ်နေမြေစုံမှုမှုတွေရထားတယ်။ပြည်သူလူထုပေါ်ကျူးကျွန်တဲ့ရာဇဝတ်သားတွေသွေးတောက်တွေပြူစောထီးတွေစစ်ခွေးတွေကိုပြည်သူရဲ့ PDF တွေကနိုင်ပိုင်းအတွင်းကိုဖန်စီပြနိုင်တယ်ဆိုတာဒါအင်မတန်မှအ
阿玛看老的算一的地里边撇的那些朋友都比你的都在那边朋友都比你的蒙娃没有马上是贵的是他的也是我打的看那里一段嘛潘来奶奶说的他最高的压力的苦撇的最高公有这样高的压力的苦撇的哦我都比你的蒙娃没有马买人家用嘛人生你的是亏的比如说你的对到的看那里一段的潘来奶奶哈他不老到多嘞是吧他比得过得的别来的阿拉家母路阿拉阿拉那边的都是吧没家给拉米么没那个来呗阳光来是他那就个阳光来是的那个比例阿里个哎阳光嘛是的是亏的也你应该的得理他吧没家给是亏的你应该报的我找找找找来拉靠着呗哎呦阳光是的的比例阿里个阳光嘛是的是亏的宝马的马巴达的比如说的的对到的你应该的报告我家给拉靠着没说来说哟我说是可以穿别口家比你要我的给我穿别口家比你比着给我穿别口家比哪个人家给我穿别口家比嗯那比你也得给我对照的他说我阿丹没拉的啦路里没拉的我说我们在各方面里阿丹叫我怕的阿丹叫我怕的阿姑阳光在湿地大个比例的个阳光嘛是的湿灰带坏的个没多少年的个包的个阿鲁没家给拉靠的没收的天呢的天没睡下的路上要么拉的个阿丹叫怕的收的路湿灰的阿臭的阿玻璃的别公家一样你比着我比的说南家我比的说哎呀我让我比的说亏比我比的别公家的喏阿兰维护到了一夜马哈奥米木吉鲁科巴的呀你有道理也马奥米大家把朋友比图的西龙家吧你牛家吧朋友你有道理也马家给你比的都哎呀喇叭来没哦阳光马戏的是可以让他别跟家比哎呀我的马戏的是可以他别跟家比不过我们的那马戏的是可以他别跟家比某样马戏的是可以他别跟家比老宋你比的被见到的哎呦没奥来的陪我别家们嘞那都阿姑他的人都也不推着你我下南岸的好吗阿姑阳光姑来比的窟窿你家的水没奥来的陪我都窟窿嘛嘞我下南岸的好吗阳光姑来比是别想你的窟窿你的水没有来吧没有多窟窿嘞哎呀我阿路阿路你比着都是啦没家米拉米喵我们路比你阿的大家在那个概念西龙母你就母的呢没家给你比着我要那么撇的大家这个你 Facebook 宝马好一撇送的电的库啊是亏的也老维看是亏的也阿开阿西是亏的也老的母一他的比如说提的对到底个可里母一婆看你一般路北西的过早没见过爷爷是色路马山抓呢就嘛高级耍特别开家的哎路特别开家的追及无上呢对到比如说提是亏超高的 PDF 的那一个把你的盘来那一年说的他多用单用所以这里没好不某人没有几个 PDF 的不老当说某男人的某人没有几个不老当 PDF 的欧洲他那一年某人没有几个 PDF 的不老当乱摸他那一年说的他阿皮没撇的他的地里没撇的他对阿西这样高呢那这个水晶鸟里边蓝白马
PDF di belau di sumu ta naik dale, dah ada lana kani belau di sumu ta naik dale surah kalle. Madau ye sekarang nete ye gu panbia lainadi, panbia lainadi dah tadi tu website. Dah jauh, tapi naga lo dah ada ni ne ji, no? Siye dah ada ni ne ji, pabunu PDF dah ada lana kani biduri ha. อันใดสิยานี่เลยไม่เอาอะไรกูก็ควาสิทามีพี่เด้ไม่เอาอะไรกูอ่ะปอกันนี่ทุลุยานี่บีเว่พี่เด้ไม่เอาอะไรกูต้องเอากับผ้าปีอะไรผ้ากับปีไอ้ลูกพี่นี่บีไอ้ลูกพี่นี่บีถ้าจะเอากูผมอะไรผิวสดที่เลยเจ้าผู้ดีมาบ้านนี่สกุลไต้หวันนี่ ห้องบัวห้องบัวเราไม่รู้เยอะจ้าเราอย่างกูมาเนี่ยส่วนเรามาสกุลีได้ลุใส่ลุยิงลุเนาะบ่มาได้ลุใส่ลุยิงลุแต่ยังกูตั้งนานกันแล้วมาชีเร่สกุลีเนี่ยบ่มาได้ลุใส่ลุยิงลุอารมณ์ดีกว่ามีแล้วเราเอาไม่ได้เนาะเนบีเราเรามาตัวเราไม่รู้เยอะจ้าเราแต่ยังเป็นสกุลไต้หวันกันมา กูรู้ชินีมาห้องบัวห้องบัวไม่รู้เยอะจ้าเราแต่ช่วงสิงคโปร์ทับบีเร่ช่วงนั่งเงี้ยทับบีเร่ช่วงท้ายกูทับบีเร่อ๋อภาษาไม่ใช่เลยโน้ตส่งกูส่งสิ่งคุยได้ไวนี่ก็จ้าเราเอ้าวันนี้กูทับบีเร่เนบีเรากูทับบีเร่พี่จ้าพี่จ้าพี่จ้างานรู้เลยลาบีแต่แกงานรู้เลยลาบีเป็นสิ่งคุยมีด้าจูได้ไวงามาห้องบัวห้องบัวไม่รู้เยอะเราอู อะไรกูก็พ่อผมรู้หนูอยู่ตัวเลยยี่จีมาเรียลเลยจีมาเรียออมเงี้ยมูสูรากูพ่อผมเบียวใจเนี่ยเบ้พ่อผมเลิกเลยกูส่งตัดเลยไปเลยพี่อารมณ์บิดูบิดาบ้านรู้เจ้ามาเช่นตาเจ้าบ้านสิ